အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကအခုလ9ရက်နေ့မှာရုံးမြင့်တန်ကြားကနေမင်းကုန်းပြောရမှာရှမ်းမြောက်စစ်ပွဲအပါအဝင်သူ့ရဲ့ရှုံးနိမ့်မှုတွေအတွက်ပြည်ပနိုင်ငံတွေကိုအပြစ်ဖို့ခဲ့ပြီးကင်အင်မျိုးသားစီယုံ KNU ကစစ်ပွဲအသစ်ဆဖို့ပြင်ဆင်နေတဲ့ကြောင်းထည့်ပြောသွားပါတယ်။ KNU အနေနဲ့စစ်တောင်းမြေဝမ်းမှာစစ်ပွဲအသစ်ဆဖို့ပြင်ဆင်နေကြောင်း KNU တပ်မဟာ135ကိုပါဝင်တိုက်ခိုက်မယ်လို့သတင်းရကြောင်းမင်းအောင်လှိုင်ကညှိတွားခဲ့ပြီးထိုင်းနယ်စပ်ကရလာတဲ့လက်နက်တွေကိုအသုံးပြုနေတယ်လို့လည်းဆိုပါတယ်။ကရင်မျိုးသားစီယုံ KNU ဘက်ကတော့စစ်ကောင်းဆောင်ပြောသလိုတက်မဟာ1တက်မဟာ3နဲ့တက်မဟာ5တွေမဟုတ်ပဲတက်မဟာအားလုံးကဆရာနာရှင်ပြုတ်ကြရေးတိုက်ခိုက်မှာလို့ KNU ရဲ့ပြောခွင့်ရဘရူဆော့တော်နီကမြန်မာနှောင်းကိုပြောပါရယ်ပြောမယ်ဆိုရင်အခုကဟိုစစ်ရေးဘက်မှာလည်းဟိုနေရာတိုင်းမှာအကျတဲတဲ့တွေ့ပြီးတော့နေမြေတွေလည်းဆုံးရှုံးတာဆိုရင်လည်းဟိုနေရာအနှံ့အပြားဖြစ်နေတဲ့ခါကျတော့သူသဖြင့်ကျွန်တော်တို့ KNU ဆိုရင်တော့ဒီဆက်အာဏာသိမ်းပြီးကြတဲ့ကဘယ်ဆက်အာဏာရှင်စနစ်မဆိုနဲ့ဘယ်အာဏာရှင်စနစ်မဆိုကျွန်တော်တို့အကောင်လုံးတိုက်ဖြတ်သွားမယ်ဆိုတော့ကျွန်တော်တို့ပထမအ우ဆုံးတရားဝင်ကြေညာတဲ့အဖွဲ့ဖြစ်တယ်။ဟိုတားလည်းပြောစရာလုံးဝမလိုပါဘူး။ကျွန်တော်တို့မူဝါဒကိုယ်တိုင်ဆက်အာဏာရှင်ပြုတ်ကျရေးအတွက်တိုက်မယ်ဆိုတာရှင်းနေတာဘယ်နဲ့တက်တမ1 3 5မဟုတ်ဘူး။တက်မှာအားလုံးကတိုက်မှာပဲအဲ့ဒါကရင်မျိုးသားစီယုံရဲ့လက်နက်ကင်တပ်ဖြစ်တဲ့ KNL မှာတပ်မဟာ9ခုရှိပြီးတထုံညောင်လေးပင်တောင်ငူတဝဲဖာပွန်ကြိုင်းစိတ်ကြီးနဲ့ဖအံခရိုင်တွေမှာအခြေစိုက်ပါတယ်။လက်ရှိမှာလည်းဌာနချုပ်တပ်မဟာ9ကလွဲရင်ကျန်တပ်မဟာနယ်မြေတွေအတွင်းမှာစစ်ကောင်စီနဲ့နှစ်ဖက်တိုက်ပွဲတွေရှိနေပြီးတပ်မဟာ9နယ်မြေဖာပွန်မြို့နယ်မှာတော့တိုက်ပွဲတွေပြင်းထန်နေပါတယ်။အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့ပြောဆိုမှုမှာတော့တပ်မဟာ3ခုကသာစစ်ပွဲအတွက်ပြင်ဆင်နေတယ်လို့ဆိုပါတယ်။ဒါစစ်ရှုံးနေတဲ့မေအောင်လှိုင်ရဲ့စောင့်တီးရမရပြောဆိုချက်သာဖြစ်တယ်လို့ KNU ဘက်ကတုံ့ပြန်ပါတယ်။နော်ရှင်းပြောရင် तू ပြောနေတာကိုဒီတက်မဟာတွေကပြောမှဆိုနေပြီးတော့လည်းအရန်နီးတဲ့တက်မဟာတွေဖြစ်တယ်။တက်မဟာ1ဆိုထုံတက်မဟာ3ဆိုညောင်လေးပဲတက်မဟာ5ဆိုဖာပွန်ကဲတက်မဟာ2ကြောက် तू ထက်မပြောဘူးအဲ့တက်မဟာ2တောင်းခင်ပြကျွန်တော်တို့တက်မဟာ2နေမြေအဲ့ဒီပြင်မနာအရှိချမ်းသူ့ရဲ့ဖင်နာကနိုင်နေတဲ့အနေထားတော့ရောက်နေတယ်အဲ့ဒါတော့ तू ထက်မပြောဘူးကျွန်တော်တို့အဖွဲ့အစည်းတဲကို तू လုံနေကြဖြစ်တယ်အဲ့ဒီအဖွဲ့အစည်းထိုးခွဲရေးနောက်ညီညွတ်မှုပြပြောင်းလုပ်တဲ့ဟာတွေက तू ဆက်ကလုံနေစေလဲဆိုပေမဲ့လို့ဒီနေ့ဒီအချိန်ကာလမှာ तू လုံနေတဲ့ဟာတွေကတခုမှမအောင်မြင်တော့ဘူးဆိုတော့ तू ကကြုံလာတဲ့အခါမှာဟိုကနာမြန်ဖြစ်ပြီးဆောက်ပြရမြဖြစ်တဲ့အခါကျတော့ဟိုပြောဒီပြောနဲ့တောင်းစီရင်မရစကားတွေပဲရှောက်ပြောနေတဲ့အနေထားပဲရောက်နေပါပြီလို့ရှမ်းမြောင်မှာကြုံနေရတဲ့စစ်ပွဲတွေအပါအဝင်စစ်ကောင်စီတပ်တွေရင်ဆိုင်နေရတဲ့ရှုံးနိမ့်မှုတွေဟာတော်လိုင်းတပ်တွေကိုပြည်ပနိုင်ငံတွေကပေးတဲ့လက်နက်၊နှီးပညာနဲ့ရိတ်ခါတွေကြောင့်ဖြစ်တယ်လို့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကဆွတ်ဆွဲပြောဆိုခဲ့ပါတယ်။ဘယ်နိုင်ငံဆိုတာကိုတိကျတာပြောဆိုတာမရှိပေမဲ့အိမ်နီးချင်းတရုတ်နဲ့ထိုင်းနယ်စပ်တွေကရတဲ့လက်နက်တွေကြောင့်သူ့ရဲ့တပ်တွေအထိနာနေတယ်လို့ဝန်ခံခဲ့ပါတယ်။စစ်ကောင်ဆောင်မင်းအောင်လှိုင်ကဇူလိုင်လ22ရက်နေ့ကသူ့ကိုယ်သူယာယီတမန်တော်လို့ကြေညာခဲ့ပြီးတဲ့နောက်အာဏာသိမ်းပြီးတဲ့နောက်ဖွဲ့စည်းခဲ့တဲ့စစ်ကောင်စီကို2025ခုနှစ်ဇန်နဝါရီလ31ရက်နေ့အထိတပ်တန်းတူးထားပါတယ်။ယာယီသမ္မတကြေညာပြီးရတရပတ်နှစ်ပတ်ခန့်အကြာဩဂုတ်လ3ရက်နေ့မှာတော့ဒါရှုမြို့အခြေစိုက်တဲ့အရှိန်မြောက်တန်းစစ်ထဏာချုပ်ဂျာမခဟာကိုကန့်တက် MNDA လောက်ကိုကျသွားခဲ့ပါတယ်။ဒါမြန်မာစစ်တပ်အတွက်သမိုင်းဝင်ရှုံးနိမ်မှုဖြစ်ပြီးတိုင်းစစ်ထဏာချုပ်ကြီးတစ်ခုကိုပထမဦးဆုံးအကြိမ်ဖြစ်လက်လွတ်ဆုံးရှုံးလိုက်ရတာလည်းဖြစ်ပါတယ်။